ကရင်လီလက်နက်ကိုင်အဖွဲ့တွေထိန်းချုပ်မှုအောက်မှာရှိတဲ့မဲဆက်အကျဉ်းထောင်ကနေထွက်ပြေးလွတ်မြောက်သွားတဲ့အထက်ကစစ်သုံးပန်း68ဦးကိုထိုင်းအာဏာပိုင်တွေကမြန်မာစစ်တပ်ကိုဇန်နဝါရီလ26ရက်နေ့မှာလွှဲပြောင်းပေးအပ်ခဲ့ပါတယ်။ထိုင်းမြန်မာချစ်ကြည်ရေးတရားအမှတ်1တီရှိရာမြဝတီမဲဆောက်နယ်စပ်ဂေပြည်နယ်အတွင်းမှာလွှဲပြောင်းပေးအပ်ခဲ့တဲ့အကြောင်းစစ်တပ်ထောက်ခံတဲ့လူမှုကွန်ရက်တွေမှာဓာတ်ပုံနဲ့တကွဖော်ပြထားပါတယ်။ဒါဟာမဲဆက်ကထွက်ပြေးသွားတဲ့အကျဉ်းသားတွေထိုင်းဘက်ကိုခိုလုံခဲ့ပြီးရှေ့ရဲ့အကြာမှာအခုလိုလွှဲပြောင်းပေးတဲ့သတင်းထွက်လာတာပါ။လွှဲပြောင်းပေးတဲ့အခမ်းအနားကိုနှစ်ဖက်စစ်ဖက်အရာရှိတွေပါဝင်တာကိုလည်းတွေ့ရပါတယ်။တစ်ဆက်တည်းမှာပဲလွတ်လာတဲ့စစ်သုံးပန်းတွေကိုလက်ခံဖို့မြန်မာစစ်တပ်ကထရက်ကားတွေနဲ့အသင်းဆောင်နေပြီးအဲ့ဒီထက်က Isuzu ထရက်ကားတစ်စီးမှာတော့အမှတ်3စစ်ဒေတာလို့ရေးသားထားတာကိုတွေ့ရပါတယ်။မူလကသူတို့ထိမ့်သိမ်းထားတဲ့အကျဉ်းထောင်ကနေစစ်သုံးပန်း80ဝန်းကျင်ဇန်နဝါရီလ18ရက်တနင်္ဂနွေနေ့အစောပိုင်းမှာထွက်ပြေးလွတ်မြောက်သွားကြောင်းကရင်ပြည်နယ်ကြားကာလအုပ်ချုပ်ရေးကောင်စီ IEC ရဲ့ပြည်ထရေးဌာနကအဲ့ဒီနေ့မှာပဲသတင်းထုတ်ပြန်ခဲ့ပါတယ်။နောက်ပိုင်းမှာထွက်ပြေးသွားသူတွေက73ဦးကိုတင်နက်9လက်နဲ့အတူပြန်ဖမ်းမိခဲ့ကြောင်း IEC ကပြောပါတယ်စစ်သုံးပန်းတွေဟာအတွင်းလူနဲ့ပေါင်းပြီးထွက်ပြေးသွားခဲ့ကြောင်းသူတို့နဲ့အတူအဆောင်တပ်သား2ဦးလည်းအလိုတူအလိုပါလိုက်ပါသွားတယ်ဆိုတာကိုနောက်ပိုင်းမှာစုံစမ်းသိရှိခဲ့ရကြောင်း IEC တာဝန်ရှိသူတွေကပြောပါတယ်လက်ရှိအချိန်ဟာတော်လှန်ရေးကာလဖြစ်တဲ့အတွက်တာမန်အချိန်တွေမှာလို့ထောင်ကိုခန့်ခန့်တိစောက်ထားနိုင်ခြင်းမရှိကြောင်းအဲ့ဒီလိုစောက်ထားရင်လည်းစစ်တပ်ကလာပြီးဘုံကျဲမှာတေကြကြောင်းအဓိကအဖြစ်တော့အတန်အသင့်ခိုင်ခန့်ပြီးလေလုံမိုးလုံရှိတဲ့အဆင့်စောက်ထားတဲ့ထောင်မျိုးဖြစ်တယ်လို့ IEC တာဝန်ရှိသူတွေကပြောပါတယ်။တနည်းအားဖြင့်ထွက်ပြေးမယ်ဆိုရင်ထွက်ပြေးလို့ရနိုင်တဲ့အနေအထားမျိုးဖြစ်ပါတယ်။အနာဂတ်မှာအလားတူအဖြစ်မျိုးကနေဟန်တားနိုင်ရေးအတွက်ဒီကိစ္စကိုအသေးစိတ်စုံစမ်းစစ်ဆေးသွားမယ်လို့လည်း IEC တာဝန်ရှိသူတွေကပြောကြားထားပါတယ်ခင်ဗျာ။ကျွန်တော်ဇော်ဝင်းလိုက်ပါ